အားလုံးမဲ့မင်္ဂလာပါအားလုံးနဲ့ခုလိုမနက်ခင်းမှာပြန်လေဆုံတွေ့ရတဲ့အတွက်ဖခင်ယေရှုတော်ချီးမွမ်းနေအားလုံးလေဒီကာလတစ်လျှောက်မှာအထူးပဲကောင်းကြီးခံစားရရလိမ့်မယ်လို့ကျွန်မယုံကြည်တယ်ဖခင်ခင်ကျွန်မရဲ့တသက်တာမှာအလုပ်လုပ်ခဲ့တဲ့အရာတွေတသက်ခံတဲ့အခါမှာကျွန်မကိုယ်တိုင်လေးပြန်လေပြီးတော့ဖခင်ရဲ့ကြီးမားတဲ့လက်တော်ကျွန်မကိုခေါ်ဆောင်ခဲ့တဲ့အရာတွေကျွန်မဘဝမှာကော
ဒီနေ့မှာလေမိတ်ဆွေကိုကျွန်မအနေနဲ့ခေါင်းဆောင်နောက်ကိုလိုက်ချင်းဆိုတဲ့အကြောင်းကိုဝင်လာသွားကြတာဖြစ်တယ်ကိုတလုံးမှာကျွန်မဝိညာဉ်ဖားခင်မိခင်နေနဲ့ပတ်သက်ပြီးတော့ကျွန်မရဲ့အတ္တဓာတ်မှာလေတသိခန့်နေပြီးတော့အားလုံးရဲ့အတ္တဓာတ်မှာလေဝိညာဉ်မိပါတယ်လိုအပ်တယ်ဆိုတဲ့အရာကိုလည်းကျွန်မပြောပြရတယ်အဲ့တော့ဒီနေ့မှာလေကိုယ့်ရဲ့အတ္တဓာတ်တွေမှာခေါင်းဆောင်တယောက်နောက
ရဖို့တိတ်ပဲအရေးကြီးပါတယ်။ဖခင်ကယေရှုကိုကျမတို့ကိုပေးတဲ့အခါမှာတဲ့အာဘာအဖလို့ဖခင်ကိုခေါ်ရတဲ့အခွင့်နဲ့သားဆိုတဲ့ဝိညာဉ်ကျမတို့ကိုပေးတယ်လို့ပြောတယ်။ Sonship ဆိုတဲ့ Spirit သားဖြစ်ခြင်းဝိညာဉ်လူတွေကလောကထဲမှာမိဘမဲ့လို့ပဲချိုးအသက်ရှင်နေကြတယ်။ဝိညာဉ်ရေးမှာမိဘမရှိဝိညာဉ်ရေးမှာမိဘမရှိရဲ့အခါမှာဖြစ်လေ။ကျမတို့လောကမှာတော့မှမိဘမရှိတဲ့ကလေးတွေကမိဘရှိတဲ့ကလေးနဲ့မတူဘူးဖြစ်တယ်။မိဘမရှိတဲ့ကလေးတွေကအချိန်တန်တဲ့အခါမှာစားစရာ၊ချိန်တန်တဲ့အခါမှာလိုအပ်ချက်တွေဒါတွေကိုကြည့်ရှုပေးမဲ့လူမရှိတဲ့အခါပိန်နေဟလာဒါမှမဟုတ်ရင်လည်းအလုပ်ဆောင်တဲ့အခါမှာမပြည့်မစုံမှုတွေများစွာကြုံတွေ့ရဘာဖြစ်လို့လဲမိဘမရှိတဲ့အတွက်အထီလိုပဲကျမတို့ဝိညာဉ်ရေးမှာလည်းမိဘမရှိရင်တက်တာတွေမှာမပြည့်စုံမှုတွေကိုကကိုပဲအရာခက်သိန်းကိုရင်ဆိုင်ရတယ်ကိုကကိုပဲအရာခက်သိန်းကိုဖြည့်ရှင်းနေရတယ်ဖခင်ကကျမတို့ကိုအဲ့လိုမျိုးမသွားစေချင်ပါဘူးဖခင်ကကျမတို့ကိုဝိညာဉ်မိဘတွေနဲ့ကိုရဲ့အသက်တံမှာသားသမီးဆိုရယ်စိတ်ဓာတ်နဲ့ဟုတ်တယ်နံပါတ်1ကတော့ဖခင်ရဲ့သားသမီးဖြစ်ကြောင်းကိုကိုသိဖို့လိုတယ်ပြီးရင်တော့ကျမတို့မှာဝိညာဉ်မိဘရှိပြီကိုကိုတိုင်းကသားသမီးဆိုရယ်စိတ်နဲ့သွားဖို့ရန်အတွက်ဖခင်အလိုရှိတာဖြစ်ပါတယ်အဲ့တော့ကျမတို့မာလခိမှာလဲဖခင်က prophet ပြုခဲ့တယ်မာလခိနာဂတိကျမ်းအခန်းကြီး၄ကျမတို့အငယ်6မှာကြည့်မယ်ဆိုရင်ဒါနောက်ဆုံးသောနေ့ရက်နဲ့ပတ်သက်ပြီးတော့ prophet ပြုထားတယ်ယေရှုခရစ်တော်ကြွလာမယ့်နေ့ရက်ယေရှုကြွလာပြီးနောက်ပိုင်းနေ့ရက်ဒီနေ့ပတ်သက်ပြီးတော့ prophet ပြုထားတာဖြစ်တယ်ဘာပြောလဲဆိုငါဒီလာ၍သင်တို့ပြည်ကိုချိန်ချင်းပေးနဲ့ဒံမခတ်မီအကြောင်းထို prophet သည်သားတို့နဲ့အဘတို့ကို၎င်းအဘတို့နဲ့သားတို့ကို၎င်းအသင့်အတင့်ဖြစ်စေမည်ဟုမိန့်တော်မူ၏ဒါဟာယေရုရှလင်မြို့နဲ့ပတ်သက်ပြီးတော့ပြောတဲ့ prophet ပြုချက်လည်းဖြစ်တယ်လို့ကဘာကြီးတစ်ခုလုံးကိုဘုရားပြောတဲ့ prophet ပြုချက်လည်းဖြစ်တယ်အဲ့ဒါဘာလဲသားနဲ့အဘဟာအသင့်အတင့်ဖြစ်မယ်နံပါတ်1အနေနဲ့ကတော့ဘုရားသခင်နဲ့ကျမတို့ရဲ့သားသမီးမိဘဆိုတဲ့ relationship ကိုပြန်ပြီး restore လုပ်မယ်ဘုရားနောက်ပြီးတော့ဝိညာဉ်ရေးရမှာလေဝိညာဉ်မိဘတွေဝိညာဉ်သားသမီးတွေဂျာမရှိတဲ့ relationship ကိုဖခင်ကပြန်ပြီးတော့ restore လုပ်မယ်အသင့်တင့်ပြန်ဖြစ်စီမယ် hallelujah အာမင်အဲကျွန်မတို့အရင်ခေတ်တုန်းကကျွန်မတို့မြင်ရတယ်အချို့တော့ဝိညာဉ်မိဘတွေနဲ့ဝိညာဉ်သားသမီးတွေဟာအသင့်တင့်မဖြစ်တယောက်နဲ့တယောက်ဂျာထဲမှာသားသမီးဆိုတဲ့စိတ်ဓာတ်မရှိသလိုမိဘတွေနော်ဝိညာဉ်မိဘတွေကလည်းမိဘဆိုတဲ့စိတ်ဓာတ်မရှိဆရာဆိုတဲ့စိတ်ပဲရှိဆရာတွေလည်းလိုအပ်ပါတယ်ကိုတင် जा ပြတ်တပီးတဲ့လူတွေလိုအပ်ပါတယ်ဒါပေမဲ့ဆရာအစ်မပဲမဟုတ်ဖ ೇನೆ မိဘနဲ့သားသမီးကဲ့သို့ဝိညာဉ်ရေးရမှာဖခင်ကသွာလာစီချင်တာဖြစ်တယ်ဆိုတာကိုကျမတို့သိဖို့လိုအပ်တယ်အဲ့တော့ဝိညာဉ်မိဘတွေကျမတို့တတ်တာမှရှိပြီလားဝိညာဉ်မိဘတွေဟာကျမပြီးခဲ့တဲ့နှစ်ရက်မှာလည်းပြောခဲ့ပြီးပြီသင်တတ်တာဝိညာဉ်မိဘတွေဟာဘယ်လိုမျိုးလူတွေလဲသင်ဘလိုမျိုးသိနိုင်မလဲဘလိုမျိုးသင်ဆူတောင်းပြီးတော့ရှားဖွေနိုင်မလဲဆိုရဲအကြောင်းလေကျွန်မပြောခဲ့ပြီဝိညာဉ်သားသမီးတယောက်အနေနဲ့နာခံခြင်းနဲ့သွားဖို့လိုတယ်ဆိုရဲအကြောင်းကိုလေကျွန်မမနေ့ကပြောခဲ့တယ်ဒီနေ့မှာတော့သားသမီးဆိုတဲ့အခါမှာသားသမီးဟာမိဘနဲ့သားသမီးကြားမှာအရေးကြီးတဲ့အရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့သားသမီးကမိဘရဲ့ DNA ကိုရသောသူတွေဖြစ်တယ်သားသမီးဟာမိဘကဲ့သို့ပဲလုံဆောင်သောသူတွေဖြစ်တယ်ဟုတ်လားမဟုတ်ဘူးလားကလေးတယောက်ဝင်ကျွန်တော်တို့ကြည့်ကြည့်လိုက်ပါ
ตัวจีเรค่ะตัวเพเนะตะบงซันเน่เว้ซอจมารุตุยหาตัวเยอเมเน่ตะบงซันเน่เว้ซอตุยหาบะบลุเลตรุฮะดีเอ็นเอตูเรตั่วจาเออจมารุเลกางซองเตียวนอกโกไลเตะคามาอะเปียนะนี่เว้จมารุไลดาล่ะดาโมจมารุตะเกดีเอ็นเอตูวีล่ะเออดีเอ็นเอตูเรซอรากะรอจมารุเยคันยูเฉ็ดติจมารุเยวาลูส တန်ဖိုးထားတဲ့အရာတွေကျမတို့ရဲ့သွေးပုံမြင်ပုံကာချာတွေဒါတွေတူညီခြင်းကိုပြောတာဖြစ်တယ်ဟုတ်တယ်ကျမတို့အပြစ်မှန်တဲ့တဲ့တော့တူသွားမှာမဟုတ်ဘူးဒါပေမဲ့အတွင်းမိုင်းဆိုင်ရာဟုတ်တယ်ယဉ်ကျေးမှုဆိုတာလေတရားချင်းလူမျိုးဖြစ်တယ်သူကကရင်လူမျိုးဖြစ်တယ်နော်သူကရှမ်းလူမျိုးဖြစ်တယ်ဆိုအဲ့ဒီယဉ်ကျေးမှုတွေပြောတာမဟုတ် တန်ဖိုးထားတဲ့အရာလုံဆောင်မှုပုံစံဆိုတာကတော့ကျမတို့အမှုတော်ဆောင်တဲ့အခါဘယ်လိုပုံစံနဲ့အမှုတော်ဆောင်တယ်လဲဟုတ်လားသင်ဝိညာဉ်ဖခင်ကတန်ရှင်သောဝိညာဉ်တော်နဲ့အမှုတော်ဆောင်တယ်သင်ကတန်ရှင်သောဝိညာဉ်တော်နဲ့အမှုတော်ဆောင်ပြီးညင်းပယ်တယ်အဲ့လိုတော့သွားလို့မရအောင်ဖြစ်တယ်နော်ဒါမို့ရင်သင်ဝိညာဉ်ဖခင်ကတန်ရှင်သောဝိညာဉ်တော်နဲ့အမှုတော်ဆောင်ပြီးညင်းပယ်တယ်ဒါပေမဲ့သ
ောင်ဟာကိုသူ့စီရန်နေသူ့ရဲ့ DNA ကိုကိုယ်ရယူရမယ့်လူဖြစ်တယ်သူ့ရဲ့အတ္တဓာတ်ရဲ့ကိုယ်ကိုလွှမ်းမိုးခြင်းကကိုတကယ်ပဲလိုချင်တဲ့ DNA ဟုတ်ရဲ့လားအရေးကြီးတယ်တခါလေးမှာကျမတို့ခေါင်းဆောင်တယောက်နောက်ကိုလိုက်ပြီးတော့မှကိုတိလိုက်ရတာအဲ့ဒီ DNA ကငါလိုချင်တဲ့ DNA မဟုတ်ဘူးငါတန်ရှင်သောဝိညာဉ်တော်နဲ့တွားလာချင်တာငါဝိညာဉ်စုကျေးဇူးနဲ့ဖခင်ရဲ့နှုတ်ဘက်တော်နဲ့ငါတကယ်တွားလာချင်တာနော်ဆိုပြီးတော့ကျမတို့ပြန်တိနေရတဲ့အရာရှိတယ်ပြီးတော့အချို့ကြတော့လေဘာဖြစ်လဲဆိုတော့ကိုကကိုရီခေါင်းဆောင်တယောက်နောက်ကိုလိုက်တယ်ဒါပေမဲ့ကိုကတန်ရှင်သောဝိညာဉ်တော်နဲ့မတွားလာချင်ဘူးနော်ကိုကဖခင်ရဲ့မှုဆောင်ခြင်းတွေဝိညာဉ်တော်စုကျေးဇူးနဲ့မှုဆောင်ခြင်းတွေမလိုချင်ဘူးဖြစ်နေအဲ့ဒါဆိုလေမရဘူးဖြစ်တယ်အဲ့တော့ကိုက DNA တူဖို့ရန်အတွက်လိုအပ်တယ်သားသမီးဆိုတာကမိဘနဲ့ DNA တူတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့သားသမီးဆိုတာကမိဘရဲ့လှုပ်တဲ့အရာကိုစက္ကန့်နဲ့တူတယ်ဟုတ်တယ်မဟုတ်လားမိဘရဲ့အမွေတွေအလုံးဘသူအတွက်လဲသားသမီးအတွက်အဲ့အမွေတွေကိုရတဲ့ကသားသမီးကသူ့လှုပ်ချင်တာလှုပ်ဖို့တက်တော့မဟုတ်ဘူးမိဘရဲ့ယူပါယုံတွေကိုဆက်လက်အကောင့်ထဲပို့ဖို့ဒီလိုပဲကျွန်တော်တို့ဒီကျမတို့ရဲ့ဝိညာဉ်ဖခင်ဝိညာဉ်မိခင်နေနာကိုကျမတို့လိုက်တဲ့အခါမှာမိတ်ဆွေတို့မသိဘူးကျမရဲ့အတ္တမှာတော့သူတို့ရဲ့ယူပါယုံကိုအကောင့်ထဲပို့ဖို့ရန်အတွက်ကျမလိုက်တာဖြစ်တယ်ကျမတို့မှာယူပါယုံမရှိဘူးလား personal ယူပါယုံတော့ရှိပါတယ်ဒါပေမဲ့ကျမတို့ personal ယူပါယုံဟာကျမတို့ရဲ့ personal ယူပါယုံကိုအကောင့်ထဲပို့ဖို့မဟုတ်အဲ့ဒီယူပါယုံဟာဖခင်သခင်ရဲ့ overall vision ဖခင်သခင်ရဲ့ကြီးမားတဲ့ယူပါယုံနိုင်ငံတော်နဲ့ဆိုင်တဲ့ယူပါယုံကိုကျမတို့ရဲ့ဝိညာဉ်ဖခင်နဲ့ဝိညာဉ်မိခင်နဲ့အိမ်မက်မက်တဲ့အရာရှိတယ်။အဲ့ဒီယူပါယုံအတွက်အစေခံမှုဖြစ်တယ်။အဲ့ကိုယ့်ရဲ့တေးငယ်တဲ့ယူပါယုံကိုတယောက်စာယူပါယုံကိုဖြစ်ချင်တဲ့ယူပါယုံတေးသေးလေးနောက်ကိုပဲကျမတို့ကလိုက်ဖို့မဟုတ်။အဲ့ဒီယူပါယုံစာကိုယ့်ရဲ့ခေါင်းဆောင်ကြီးရဲ့ယူပါယုံနဲ့သူတို့ရဲ့ဖခင်သခင်ပေးထားတဲ့နိုင်ငံတော်နဲ့ဆိုင်တဲ့ယူပါယုံကိုကိုကအာယုံဆိုင်ဖို့ဖြစ်တယ်။အဲ့ဒီယူပါယုံမှာတန်ဆက်ကတဲ့အခါတင့်ရဲ့ယူပါယုံကလည်းပြည့်စုံလာလိမ့်မယ်အော်တိုမက်တစ်ပြည့်စုံသွားမယ်လို့တော့ကျမမပြောဘူးဒါပေမဲ့လည်းတင့်ဒီယူပါယုံကိုဆက်ကရင်ဆက်ကရင်လည်းတင့်ရဲ့ယူပါယုံကအဲ့ဒီယူပါယုံနဲ့ကဒစိတ်တစ်ပိုင်းဖြစ်နေတယ်ဆိုတော့တင့်သဘောပေါက်လာရလိမ့်မယ်ဥပမာဘာနဲ့တူလဲဆိုတော့ puzzle နဲ့တူတယ် puzzle ချော့ဘူးလားပုံပြင်တစ်ခုမှเนาะကျမတို့ဒီကားချက်လေးတွေကိုဆက်ရအဲ့ဒီထဲမှာတင့်ရဲ့ယူပါယုံဒစိတ်တစ်ပိုင်းလေးဖြစ်တယ်ဖခင်ရဲ့ယူပါယုံကအဲ့ဒီကားချက်ကြီးတစ်ခုလုံးအဲ့ဒီထဲကနေပြီးတော့ကျမတို့ကယူပါယုံလေးတစ်ခုရတယ်။ဒါပေမဲ့ကျမတို့ရဲ့ဝိညာဉ်ခေါင်းဆောင်တွေဝိညာဉ်မိဘတွေကအဲ့ဒီကားချက်ကြီးတစ်ခုလုံးဖခင်ကသူတို့ကိုယူပါယုံပေးထားတယ်။အဲ့ကျမတို့ဒီကားချက်ကြီးတစ်ခုလုံးအတွက်လှုပ်ဆောင်ရင်းနဲ့တင့်ရဲ့ယူပါယုံလေးပြည့်စုံလာမယ်။ဒါပေမဲ့အဲ့ဒါတွေမှမကောက်။ဖခင်နိုင်ငံတော်နဲ့ဆိုင်တဲ့ယူပါယုံဟာလည်းပြည့်စုံလာမှာဖြစ်တယ်။အဲ့တော့ကျမတို့ကSense of the vision ဖြစ်ဖို့လိုတယ်။ယူပါယုံရဲ့သားသမီးတွေဖြစ်ဖို့လိုတယ်။ယူပါယုံရှိတဲ့ဖခင်တွေနောက်ကိုကျမတို့လိုက်တဲ့အခါသူတို့ရဲ့ယူပါယုံနောက်မလိုက်ဘဲနဲ့ကျမတို့ကအပျော်ပဲလိုက်နေလို့တော့မရဘူး။ကျမတို့ကောင်းငင်ဖခင်ဖြစ်တဲ့ဖခင်သခင်မှလည်းယူပါယုံရှိရဲ့။
ယူပါယုံဆိုတဲ့စကားဖះဆီကနေလာတာဖြစ်တယ်။မြေကြီးဘဝစီးပွားရေးပညာရှင်တယောက်ကထွင်လိုက်တာမဟုတ်ဘူး။တရားဟောဆရာတယောက်ကထွင်လိုက်တဲ့စကားမဟုတ်။ဖះသခင်ထံကနေလာတဲ့စကားဖြစ်တယ်။ဖះသခင်ကိုယ်တိုင်ယူပါယုံရှိတယ်။အဲ့ဒီယူပါယုံကိုပြည့်ပြည့်စုံဖို့ရန်အတွက်ကျမတို့အားလုံးကိုဖះကခေါ်ထားတယ်။အာမင်။အဲ့တော့အဲ့ဒီအိမ်မက်တွေအဲ့ဒီယူပါယုံတွေကျမတို့သေဆောင်ရမယ်။ဝန်းနေစရာကောင်းတာကလူချို့တွေကခေါင်းဆောင်တယောက်နောက်ကိုလိုက်ပေးမယ်။သူတို့ကောင်းကြီးရဖို့ရန်အတွက်တော့လိုက်ကြတယ်။အဲဒီကောင်းဆောင်ရင်ယူပါယုံနဲ့လက်တွဲဖို့ရန်အတွက်တော့ဆန္ဒမရှိကြ။အဲ့ဒါဘာနဲ့တူလဲဆိုတော့တားသမီးမဟုတ်သေးဘူး။အဲ့ဒီလူကအလုသမားအဆင်မရှိသေးတယ်။အလုသမားတွေကဘာကြောင့်လိုက်လဲ။သူတို့ဘက်ကနေပေးဆက်တဲ့ရတခုရှိရဲ့ပြင်လာကုန်ရင်လာကရဖို့ပဲ။လာကရပြီးတော့ပြီးသွားပြီ။သူတို့မှာကျန်တဲ့ relationship ဘာမှမရှိဘူး။ယူပါယုံလည်းမရှိဘူး။ဒီ company တိုးတက်ပါစေတော့ဆိုတဲ့စိတ်လည်းသူတို့မှာမရှိဘူး။သူတို့လိုချင်တဲ့အရာရရင်ပြီးသွားတယ်။ဒီကျမတို့ဖခင်နိုင်ငံတော်ထဲမှာအလုသမားစိတ်ဓာတ်နဲ့မသွားဖို့လို့ရတယ်။သားသမီးဆိုတဲ့စိတ်နဲ့သွားဖို့လို့ရတယ်။ပြောပါအောင်ကျမနဲ့တို့ငါသားသမီးစိတ်ဓာတ်ရှိရမယ်။ဖခင်ရဲ့သားသမီးစိတ်ဓာတ်ရှိရမယ်။ဝိညာဉ်ကောင်းဆောင်တွေတက်မှာရှိရဆိုသူတို့ရဲ့သားသမီးဆိုတဲ့စိတ်ရှိရမယ်။သူတို့ရဲ့အိမ်မက်တွေယူပါယုံတွေလက်တွဲပြီးတော့အကောင့်ထေပေါ်တဲ့နှလုံးသားရှိရမယ်။အချို့လူတွေဒီရောက်နားလည်မှာမဟုတ်ဘူးဘာလို့လဲဆိုတော့တခါမှသားသမီးမဖြစ်ခဲ့ရလို့မိဘမရှိခဲ့လို့ဖြစ်ကောင်းဖြစ်နိုင်နေဒါပေမဲ့ဝိညာဉ်ရေးရမှာဘုရားသခင်ကတင့်ကိုပေးခြင်းလို့ဒီနှုတ်ကပတ်တော်ကြားခိုင်းတယ်လို့ကျမအထူးပဲယုံကြည်ရယ်ဆုတောင်းပါဘုရားသခင်တင့်ကိုနားလည်နိုင်တဲ့ဉာဏ်ပညာပေးလာမယ်ဘုရားခင်တင့်ကိုမိဘပေးလာမယ်ဘုရားခင်တင့်ကိုသားသမီးပေးလာလိမ့်မယ်အာမင်ကျမတို့ကြည့်ကြည့်အောင်စံစာထဲမှာယောရှုမစာခန်းကြီးရှင်အငယ်34နဲ့35မှာပြည့်ညတ်ဤကျမ်း၌ရေးထားသမျှတော့ကောင်းကြီးမင်္ဂလာစကားနဲ့ချိန်ချင်းအမင်္ဂလာစကားဒီဟုသောတရားစကားအလုံးစုံတို့ကိုဖတ်ရွက်လေ၏ယောရှုသည်မောရှေမှားထားသောစကားတခွန်းကိုမျှမချမ်းမထားမိမသူငယ်တကြွန်းတနိုင်ငံသားပါသောဣသရေလအမျိုးသားပရိသတ်အပေါင်းတို့ရှိမှအကုန်အစင်ဖတ်ရွက်လေ၏တရားပေးချိန်မှာလဲဆိုရင်ယောရှုမစာခန်းကြီးရှင်ကဣသရေလလူမျိုးတွေခါနန်ပြည်ဝင်စားတဲ့ချိန်မှာဝင်စားပြီးတဲ့အခါယောရှုဘာလုပ်တလဲမိုးရှင်မှားထားသောစကားတခွန်းကိုမျှမချမ်းမထားဘဲနဲ့မိမသူငယ်တကြွန်းတနိုင်ငံသားယောက်ျားအားလုံးကိုပြောတယ်မိုးရှင်ပြောခဲ့သမျှအရာအားလုံးကိုပြန်ပြီးတော့ဝေငှတယ်ပြောဒီအားဘာဆိုလိုချင်တာလဲယောရှုဒီမိုးရှင်ယူပါယုံကိုသူကိုယ်တိုင်သေဆောင်နေသူကိုယ်ရင်သေးဆောင်ရုံမကောက်နောက်မျိုးဆက်ကိုလေးဆက်ပြီးသေဆောင်ဖို့ရန်အတွက် lesson ကမ်းတယ်ကြည်ကောင်းဆောင်ရဲ့ယူပါယုံကိုတံမိုးထားတယ်သူကိုယ်ရင်တံမိုးထားရုံမကောက်ဘူးနောင်လာနောင်သားတွေကိုပါတံမိုးထားခိုင်းဘာဖြစ်လို့လဲအဲ့ဒီယူပါယုံအဲ့ဒီစကားကမိုးရှည်ရဲ့စကားမဟုတ်ဘူးဖျားရဲ့စကားဖြစ်နေလို့နားလည်မလားမသိဘူးညီကောင်မတို့ကျမတို့ဒီခေါင်းဆောင်တယောက်ရဲ့ယူပါယုံကိုကျမတို့ကလိုက်တယ်ဆိုတာအဲ့ဒီခေါင်းဆောင်ရဲ့ယူပါယုံမဲမဟုတ်ဘူးအဲ့ဒါဖယားသခင်ရဲ့ယူပါယုံမို့လို့ဖယားသခင်ကအဲ့ဒီခေါင်းဆောင်ကိုသူနဲ့ဖယားနဲ့တွေ့တဲ့အချိန်မှာ encounter ဖြစ်တဲ့အချိန်မှာဖယားကဒီယူပါယုံကြီးကိုဖွင့်ပြခဲ့တာဒီ prophet future ကြီးကိုဖွင့်ပြခဲ့တာအဲ့ဒါကိုကျမတို့ကဒါဖယားစကားဖြစ်တယ်လို့လေးစားပြီးတော့ account ဖို့လုဆောင်ဖို့ရန်အတွက်လိုအပ်တယ် prophetic စကားကိုသဘောတူဖို့ရန်အတွက်လိုအပ်တယ်အဲ့လိုမဟုတ်ဘဲနဲ့ဖះစကားသူ့လည်းဖះပြောရပဲငါ့ကိုလည်းပြောမှာပဲဆိုပြီးတော့သွားဖို့မဟုတ်အော်နံလောက်ရမယ်ဖះစကားဖះလူတွေဖះဖွင့်ပြတဲ့ယူပါယုံတွေကိုကျမတို့ကအော်နံလောက်ပြီးတော့အဲ့ဒီသူ့ရဲ့စကားပုံမှာကျမတို့အကောင့်ထေပို့ဖို့လိုတယ်ဒါကယောရှုကကျမတို့ကိုပုံသက်တည်ပြတယ်ယောရှုသူကောင်းဆောင်ဖြစ်တဲ့အခါငါပြောချင်တဲ့စကားငါပြောမယ်ဆိုပြီးထပြီးတော့သွားပြီးတရားမဟုတ်ယောရှုဘာပြန်ပြောလဲမိုးရှိဟိုးခဲ့တဲ့အရာအလုံးကိုစံစာတေချာပြောတယ်နော်တခွန်းမျှမချမ်းမထားပဲကြည်တခွန်းလေးတော့မချမ်းထားဘူးအလုံးလိုက်နာဒီနေ့ကျမတို့ရောကျမတို့ခေါင်းဆောင်တွေပြောခဲ့တဲ့အရာတွေသူတို့ရဲ့ကြီးညာခဲ့တဲ့ prophet future တွေယူပါယုံနေမိတ်ဆွေသိလားအဲ့ဒီယူပါယုံတွေကသူတို့ပဲလောက်ရမှာမဟုတ်သင်နဲ့ကျမမိတ်ဆွေနဲ့ကျမနောင်လာနောင်သားတွေလောက်ရမှာဖြစ်တယ်ကျမတို့ဒီကျမတို့ဖခင်ကြီးတွေပခုံးပေါ်မှာယက်နေတဲ့သူတွေဖြစ်တယ်။ဘာဖြစ်လို့နောက်မျိုးဆက်တစ်ဆက်ပြီးတစ်ဆက်ကပုံပုံကြီးဘိသိက်တွေကြီးလာတာလဲ။အေလိယရဲ့နောက်ကတက်တဲ့အေလိရှေဘိသိက်နှစ်ဆရတယ်။မိုးရှေရဲ့နောက်ကတက်တဲ့ယောရှုကခ
Khanan Piyo Winkhoen Yaar. Babylon now Miozat Diya Po Po Biro Bhaite Diya Yaar Laara Le Suro. Shea Miozat Diya Pakhoon Ma Mata Yaar Ni Lo. Taro Ga Po Shea Dwaare Lo Thay Yaar. Khali Diya Kum Phe Ya Po Tha Da Lo Pakhoon Ma Ma. Eh, Tua Pakhoon Ma Yaar Niya Nga Phe Tha Mien Noa Bi Lo Thay Na. Ikeru Mien Na Mo Bu Phe Ya Pakhoon Ma Tien Ha Lo Phe Da. Talo Ga Juma Ro Di Po Biro Winye Ya Ma Phoen Biya Jat Diya Yaara. Shea Miozat Diya Jumaro Tua Anni Na Amnya Yi Khen Khe Lo Phe Da. Jemaat Teng Yung Kuen Yang Gede Yali, Anenge Biao Biao Jene, Siayi Udah Mountain Biao Biao. Tapi Cina Wah Dulu Ewing Geli Tuare Ka, Buat Ide Ma, Tuah Biro Yong Gaya. Tapi Aku Ke Ma Ewing Geli Tuai, Alau Tiro Masuro, Lain Ile Dulu Kau Ni. Kriya Ni Ale, Dulu Le Biao Le, Mayung Jiduri Ale Kriya Ni Pih Bi Biao Le Jaro, Ewing Geli Lo Me Solution, Jua Ma La, Yung Jidu Enia, Siariu Lakhan, Mitamen Jue Jue Mu, Siayi Udah Mountain Lo Tuah Gede Ketong Aro. Orang mewah ini masih bu, terus tuar eh cima, aku lama mayung jitu. Ewing geli biar eh soya, betul kan? Mak temen kopi biru cuci leh lusa masih juga mah. Cuma orang siaga, pakin jiriga, yang nyazwa, apa kapi kejar? Terus ye, apa kapi jen bo mana mewah itu sebolar eh? Lepas dekah, ini ngalau macam lo, bo biru topah muri yala, nama mewah itu sebolar eh, ini ngalau macam lo. Topam mulia lah. Tapi, nama user dia baca ni sah. Ngaruh apa biru long nine lo, mahu bau. Cuma roga, to apa kapi kiri pakin jiri, apa kau mau yang ni lo piade. Terus dia, cuma rogo, tersemi tersen, nienten belo. Tapi cuma roga ni kama, terus gua payah pegi kiri juba yang ni go, mei tu alai pun mahu. Selat biru cuma roga ona lo ni bulu ada. Tu pakai ni, cuma rasa biru gombio ni bulu. Terus pihak pegi le, juba yang ni go, gombio bulu. Gombio jangan belum yo gombio malay. Cuma ru let way biru, account he poyam. Eri juba yang ni go, kue juba yang kedo, kan juba biru, account he poyam apa sih? Eri cuma ye kau zawa, ni dah matu juba yang ni biru. Tenor ni sign ni ya. Tenor terkhusus abe ro biar ramu tuar apostel je de, siapa juba yang ji si de, zaman nangan ni signe juba yang si de, international ni signe juba yang si de, eri juba yang ni biar leka, cuma ye tenor ni ni, eri teh ane biro, cuma di juba yang upan bobo yang dua, cuma bahalau me, cuma pihon biro iman madap je de, nalem lam di ni gua malu, cuma roga ko juba yang ni ko kulo china abe kulo pumho. Pagi ni ye juba yangu account he pobo yang rupiah. Cuma siaji film antufaya teno tuareka. Menneka, Jesus rojang natang ni nasema. Malaysia mal lockdown ni mepikema. Indonesia naingau cuma ru tuar kuingar. Siaji film antufaya teno macam tuar biro tenyu kuingar. Terus siaji film antufane korang tu kuingar biro tu ye teno ye karena atese ku lila kuingi cuma yake. Jesus robe. Cuma ama bahmian leh suruh, terus ye, teno ye, di kalau dia ya nak khusi ye, ada balik suruh love ne vision ne. Terus di home saya mah, ini nak ku, di kalau amiran dia orang, yang macam kalau love, lalu cepu, pihau semua ni lalu cepu, nak ku kalau vision, ada kalau, teno ye, pihau kim, tarare gang zang, ku pihau pe tarare juba yang ku account he pogo, apa senai madruah. Ari ayah aku swing ni deh. Ari ayah aku mandor account table lu home leh sura ya. Amiran cuci ane jah. Kacau leh siapa film mandu faya. Aten naga aten nang ngadaun joshi. Sura faya ma. Janji mega cheshi ye. Cuma lu tuare. Tni deh ma. Wipu la. Ngaji. Sunday deh ya deh ma. Ngaji. Wipu la. Mana kani ni ane deh. No. Kalau lunge season ni. Clay season ni. Cuma lu tuaya bi lila. Lungai pasta ni tuin le, terus juba yang apa le, terus ye, ten usia ye juba yang terus juba yang. Senin skup siapa ni tuin le, Senin skup siapa ye juba yang apa le, terus ten usia juba yang terus ye juba yang. Aten otak kure mana ni, department kue dua lu juba yang kue dua ramu le mesti. Acho so no, amiud mi kena le, amiud mi kena juba yang tata, ala, Senin skup kena le, Senin skup kena juba yang tata, lungai le lungai. Juba yang tetap si, mau bu, terus ya itu nama ro di juba yang macam ni. Nanti yang saya pilih sen ni itu mah, itu no apa tom ya sabu bu, itu ya juba yang.
And it's my rogo, a diga host low beta pastor, Pastor Adrian. Ga, tu ga, ay, teno, teno siya, pioke de jubayo, a pa tong yare matu, a pa ngaze, tu a tang when you biro, a sap you may. Chi, arapale, son of vision. Tadami say depshed, mi ba ye jubayo, a count hip hore, nalonda. Tu a son pere, a pa ngaze, tu same, tu kule sani de, no jamaro. Kulu lockdown gala jiri marama Indonesia ma paid so rich him out. Then or is ania. Jama tu Instagram ma jama friend jenny or jama chichi eka. Pamia leso to then or sabu boy and red. Lo shani, cana, titiani, intern no di online ani dolaga. Then or is sabu nide America, Europe, Korea, Japan, Sadabi and Nangamale to a tenor to have sabu race or tuya. Pajaone. ကောင်းဆောင်ရေယူပါယုံကိုသူဟာသူ့ရေယူပါယုံကဲတို့တံမိုးထားပြီးတော့လုံဆောင်အဲ့ကျမတို့ဒါကြောင့်မလို့လဲမေဂါချက်ရှိနေတာအင်ဒိုနီးရှားနိုင်ငံမှာကျမတို့မြန်မာနိုင်ငံမှာလည်းမေဂါချက်တွေအများကြီးပေါ်လာတော့မှာဖြစ်တယ်အာမင်ကျမယုံကြည်ရေကျမဖျားသခင်လွန်ခဲ့တဲ့ 10 ชื่อเดเมกาเชชอันใหญ่ป่อล่ะเมกาเชชตะคู่เว้หมอบูจม้าเยเท่นอตะคู่เว้หมอบูอันใหญ่ป่อล่ะเมจม้านายงานมาลูยเมี่ยวมะซัวชื่อเหรอล่ะตั้นชอบเสียเราไม่ชื่อเหรอเนาะจม้ารู้อะมะจีลุผู้ยันด้วยโลอัดนี่เต้เดไอ้หลูမျိုးลุชินเลยส่วนเนาะอัตถาจีเดหลูนี่เนี่ยไปปี่นี่หลูတော့ไม่อ่ะอยู่ปายุงเต้ๆเลยไปเมียนเนี่ยหลูนี่เนี่ยแหละจม้ารู้ปี่นี่หลูไม่อ่ะ ကျမတို့ယူပါယုံကြီးကြီးကိုခေါင်းဆောင်နေတဲ့အတူတူယူပါယုံထားရတူတွေ DNA တူတွေယူပါယုံတူတွေကောင်းဆောင်ရယ်ယူပါယုံကိုယ်ယူပါယုံကဲ့သို့တံပိုးထားပြီးတော့ဆက်လက်တည်ဆောင်မဲ့သူတွေလိုအပ်တာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့တော့မိတ်ဆွေတင်အခုပါဝင်နေတဲ့အသင်းတော်ချိုလူတွေ DUMC မှာပါဝင်ပါဝင်မယ် DUMC မှာပါဝင်နေဆိုရင်လေမိတ်ဆွေရဲ့အသင်းတော်ရဲ့ယူပါယုံဟာမိတ်ဆွေရဲ့ယူပါယုံဖြစ်ပါစေအသင်းတော်ရဲ့ယူပါယုံနဲ့တသက်ကိုကတသက်အချိန်တိုင်းကျွန်တော်ကောင်းကြီးခံစားခြင်းလေအဲ့အဲ့လိုမျိုးမလုပ်ပါနဲ့အဲ့ဒါအလုပ်သမားစိတ်သက်ဖြစ်တယ်တာသမီစိတ်သက်ကယူပါယုံဟာငါနဲ့ဆိုင်တယ်အဲ့ဒါငါရဲ့ယူပါယုံဒါငါတို့ကိုဖျားပေးတဲ့ယူပါယုံမိတ်ဆွေသိလား တယောက်တည်းနေဘယ်တော့မှယူပါယုံကြီးကြီးထားလို့မရတယောက်တည်းကအများကြီးမလုံတာဒါပေမဲ့မိတ်ဆွေရောကျမရောခြားလူတွေရောအားလုံးပေါင်းလိုက်ရင်တော့ယူပါယုံအကြီးကြီးကျမတို့ထားလို့ရလာပြီဖះဖို့ပြတဲ့ယူပါယုံကြီးဟာတယောက်တည်းနေလုတ်လို့တော့ဘယ်လို့မှမပြေဆုံးနိုင်အားလုံးကဝိုင်းဝန်းပြီးတော့အဲ့ဒီယူပါယုံကိုအတူတူအိမ်မက်မက်မှာပဲအတူတူမျောလင့်မှာပဲဖြစ်လာနိုင်မှာအကြီးမားတဲ့အမှုတွေဖြစ်ဖို့ရန်အတွက် ဖရာသခင်ကခေါင်းဆောင်နေယူပါယုံနေပေးထားတယ်အဲ့ဒီယူပါယုံသူတို့ရဲ့ယူပါယုံမဟုတ်ဖရာသခင်ဇာနေလာတဲ့ယူပါယုံဖြစ်တယ်အဲ့ဒီပါစတာအေဒရီယန်เนาะဒီပါစတာဖီလမန်တိုဖိုင်ရဲ့အသင်းတော်ကပါစတာအေဒရီယန်ဘာပြောလဲဆိုယူပါယုံကထပ်ပြီးတော့အသက်ထားစရာမလိုဘူးရှိပြီးသားပဲတဲ့လူတွေကတစ်နှစ်တစ်နှစ်ယူပါယုံအသက်တွေပြောင်းသလားမမင်းနဲ့ယူပါယုံကအသက်ထပ်ပြီးရှားစရာမလိုယူပါယုံကအစားတွေကရှိပ
shoe bobe, hola, go ye at him a lekham move. A you buy yonga, she be dabe. A you buy yongo, nane sign eh, a ten way you buy yonga, you buy yon pit days will be lekham poyan rubbe. Radio line ilu, radio line as a real lidema, she be that tell when yam low. Lura pale, then receive ava, line pamulura. You buy yonga, she be dabe. Parking GDA, lesson gang kid. They are video, parking GDA, lesson gang kid. The media in a ten inch ma, palopole, and you buy only pamulore, and I you buy you. So be a quiet at the time of Moisa boy and Ralore. Amen. Or Tada me gedo, parking you buy you. Sell a bureau, they sound in a guns only and now go like Bahalu, along with Abijan, eh? I have chinsy dango, Piagin Chimas or Tom Jubasi.